ဒီကနေ့ကျွန်တော်တို့ရဲ့ဒီအရှာလမ်းမကြီးနဲ့ရှေ့နောက်ဇီဝရေးစင်းချံလမ်းကြောင်းပေါ်မှာတည်ရှိနေပါတယ်။ကုန်စည်စီစစ်မှုအတွက်အဓိကတည်ယူပို့ဆောင်ရေးလမ်းမကြီးပေါ်မှာရှိနေပြီးတော့မော်လမြိုင်မြို့ဟာလည်းကုန်သွယ်မှုအချက်ချကျတဲ့မြို့ဖြစ်ကျော်ကြားခဲ့ပါတယ်။ မြန်မာနိုင်ငံရဲ့ရာဘာထုတ်လုပ်မှု50%ကနေနီးပါးကိုမုန်ပြင်းနေဟာနေထုတ်လုပ်နေပါတယ်။ဒါဖြင့်စံစဘာစာရေထွက်ပစ္စည်းနဲ့ရာသီအလိုက်ထွက်တဲ့တည်တည်ဝလံနေရာလဲပေါ်များစွာထွက်ရှိနေနေရာတခုဖြစ်ပါတယ်။ နယ်နိမိတ်ချင်းထိစပ်နေတဲ့အိန်းနီးချင်းနိုင်ငံတွေကိုလည်းကုန်လန်ရေလန်းအနေနဲ့ကုန်စည်တွေကိုအလွယ်တကူတင်ပို့ရောင်းချနိုင်ပါတယ်။ဒီလိုအခြေအနေကောင်းတွေရှိနေပြီးတော့ဒေတာထွက်ကုန်တွေကိုတစုတစည်းနဲ့ခင်းကျင်းပြသပြီးတော့ရောင်းဝယ်ဖောက်ကားနိုင်ဖို့အတွက်ကုန်စည်တိုင်းတစ်ခုတော့ပြည်ပြင်းပေါ်ပေါက်လာဖို့လိုအပ်နေပါတယ်။ ကုန်စည်တိုင်းပေါ်ပေါက်လာမှုနဲ့စနစ်တကျလေပတ်နိုင်ဖို့အတွက်မွန်ပြည်နယ်ရဲ့ကန္တအသီးသီးရဌာနဆိုင်ရာတွေစီးပွားရေးလုပ်ငန်းရှင်တွေကုန်တယ်တွေဒီဇိုင်းမမတ်ကြိုးပမ်းခဲ့ကြပါတယ်။မန္တလေးကုန်စည်တိုင်းမူဆယ်နယ်စပ်ကုန်သွယ်ရေးဆောင်မြောက်တီကုန်သွယ်ရေးဆောင်စတဲ့အချက်ချကြားလာတဲ့ လေးလာမှုခီးစဉ်တွေကနေရတဲ့အသိပညာတွေဘူးတူတာတွေပေါင်းစပ်ပြီးတော့မုံပြင်းတဲ့ကုန်စည်တိုင်းတစ်ခုပေါ်ပေါက်လာအောင်ကြိုးပမ်းတဲ့အခင်းရှိကြီးဟာဒီနေ့မှာတော့အကောင့်ထဲပေါ်လာခဲ့ပါပြီ။ဒီနေ့မှာတော့မုံပြင်းတဲ့ဝန်ကြီးချုပ်နဲ့တကွဆိုးရဌာနဆိုင်ရာတွေရဲ့ဝိုင်းဝန်းကြိုးပမ်းမှုမုံပြင်းတဲ့အတွင်းကစီးပွားရေးလုပ်ငန်းရှင်တွေရဲ့စီးလုံးညီညွတ်စွာအားထုတ်မှုတွေကြောင့် မော်လမြိုင်ကွန်မန်ဒတီစင်တာမော်လမြိုင်ကုန်စည်တိုင်းကိုအောင်မြင်စွာဖွင့်လှစ်နိုင်ခဲ့ပြီပဲဖြစ်ပါတယ်။ဒီနေ့ဖွင့်လှစ်မဲ့ကုန်စည်တိုင်ကနေတဆင့်ဒေတာထွက်ကုန်တွေကိုတက်ဆိုင်ရာဈေးကွက်တည်တည်ကိုပုံမိုလင်းမြောင်းရောက်ဖို့မျှော်လင့်ထားပါတယ်။ အပြင်ရှိရင်ဆိုမူလပြည်တွင်းဈေးကွက်ဒေသတွင်းအာဆီယံဈေးကွက်တွေကနေပြီးတော့နိုင်ငံတကာဈေးကွက်တွေအထိပါထိုးဖောက်နိုင်အောင်ကြိုးပမ်းလှုံ့ဆော်ထားဖို့လည်းရည်ရွယ်ထားရှိပါတယ်။